بسم الله الرحمن الرحيم الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وسلم تسليما كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وإذ أخذنا ميثاقكم ورفعنا فوقكم الطور خذوا ما آتيناكم بقوة واسمعوا خذوا ما آتيناكم بقوة واسمعوا قالوا سمعنا وعصينا وأشربوا في قلوبهم العجل بكفرهم قل بئس ما يأمركم به إيمانكم إن كنتم مؤمنين قل إن كانت لكم الدار الآخرة عند الله خالصة من دون الناس فتمنوا الموت إن كنتم صادقين ولن يتمنوه أبدا بما قدمت أيديهم والله عليم بالظالمين ولتجدنهم أحرص الناس على حياه ومن الذين أشركوا يود أحدهم لو يعمر ألف سنة وما هو بمزحزحه من العذاب أن يعمر والله بصير بما يعملون صدق الله العظيم ညလေးစားအပ်တဲ့အစ္စလာမ်သာသနာဝိညာဉ်တော်ပေါင်းတို့ခင်ဗျာကျွန်တော်အခုဖတ်ရတည်စေလိုက်တဲ့အာယတ်တော်လေးပိုက်စလုံးဟာလေးပဲဗနီအစ္စရာအီလ်ယဟူဒီလူမျိုးများနဲ့ပတ်သက်တဲ့အာယတ်တော်များပဲဖြစ်တယ်ပထမဦးဆုံးအာယတ်တော်ထဲမှာအလ္လာဟ်ရှင်မြတ်တခင်မင်းချားထားတာကဗနီအစ္စရာအီလူမျိုးတွေကဟဇရတ်မူဆာအလัยဆလာတူဝဆလာမ်ရဲ့ခေအခါတမယကပုံကိုယ်တွေကိုတောရာကျမ်းကိုလက်ခံယုံကြည်ကြဖို့သူတို့လည်းကောင်းမဲ့တောရာကျမ်းထဲမှာပါတဲ့ပြည့်ညတ်ချက်များအတိုင်းဘဝတစ်လျှောက်လုံးကျင့်ကြံနေထိုင်ကြဖို့အလ္လာဟ်ရှင်ရဲ့တခင်ကဂရိယူတော်မူတယ်ဂရိယူတော်မူတဲ့ပုံစံကလည်းအင်တမပဲထူးခြားစွာဂရိယူတယ်ဘယ်ပုံစံနဲ့ဂရိယူသလဲဆိုလို့ရှိရင်တူရ်ဆိုတဲ့တောင်ကြီးကိုဗနီအစ္စရာအီလူမျိုးများရဲ့ဥကောင်းပေါ်မှာတောင်ကြီးတစ်ခုလုံးကိုခေါင်းပေါ်မှာတည်ထားပြီးမှအကြိမ်ရှေ့မှာပြောမဲ့စကားကိုသာလက်မခံဘူးဆိုရင်အလ္လာဟ်ရှင်မြတ်သခင်ကဒီလူမျိုးတွေကိုဟာရီတူတောင်ကြီးနဲ့စီးစီးညက်ညက်ကြေအောင်ဖြေပလိုက်
မင်းတို့လက်ခံမလားလက်မခံဘူးလားလက်မခံရင်တော့ဟရိတောင်မင်းတို့ရဲ့ခေါင်းပေါ်ရောက်နေပြီအဲလက်မခံဘူးဆိုလို့ရှိရင်အဲ့ဒီတောင်ကြီးကိုဖိပြီးမင်းတို့ကိုစီးစီးညံ့ညံ့ကြည့်အောင်မင်းတို့ကိုအပြစ်ပေးမယ်ရန်ခတ်မယ်အဲလက်ခံမယ်ဆိုလို့ရှိရင်တော့အလားရှင်မတခင်ကဒီတောင်ကိုဖယ်လိုက်ရုံပဲဘာမှမင်းတို့ကိုအရေးယူစရာအကြောင်းမရှိဘူးဒါကြောင့်အဲ့ဒီအကြောင်းကိုပြန်ပြောင်းပြီးတော့ပြောထားတာကဝအစ်ထိုအချိန်ကိုမင်းတို့ပြန်ပြောင်းတရိယာကြဗနီအစ္စရာအီလူမျိုးတွေကိုပြောတဲ့မိန့်ကြားတဲ့ဇကရတိုင်းမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ခေအခါတမယမှာရှိနေတဲ့ယဟူဒီလူမျိုးများကိုဥတီမိန့်တာအမှန်တော့ဒီဖြစ်ရက်တွေအားလုံးဟာတမန်တော်မြတ်ခေအခါတမယမှာရှိတဲ့ယဟူဒီတွေရဲ့ဖြစ်ရက်တွေသူတို့နဲ့သူတို့တွေရဲ့သိုးသွမ်းမှုတွေမဟုတ်ဘူး။ဒါပေမဲ့သူတို့ရဲ့ဘိုးဘေးဒီသိုးသွမ်းခဲ့တဲ့သိုးသွမ်းမှုတွေကိုပြန်ပြောင်းတရိယာတွေဝိသ်ထိုအချိန်ကိုမင်းတို့ပြန်ပြောင်းတရိယာကြစမ်းမင်းတို့ရဲ့ဘိုးဘေးတွေဘယ်လောက်သိုးသွမ်းခဲ့ကြသလဲဆိုရင်အခဒနာအလာရှင်တဲ့တခင်ကမိတ်နဲ့ငါကယူတော်မူခဲ့တယ်မိသားကကုံမင်းတို့တွေရဲ့ဂတိကဝတ်ကိုငါယူခဲ့တယ်ဘယ်လိုယူလဲဆိုရင်ဝါရဖာနာဖောကကုမတူမင်းတို့ရဲ့အပေါ်မှာတူဆိုတဲ့တောင်ကြီးကိုအပေါ်ကမိုးထားပြီးမှတောင်ကိုခေါင်းပေါ်မှာမိုးပြီးမှဂတိယူယူတော့ယူတဲ့အချိန်ကလည်းဘယ်လိုစကားရနဲ့ယူလဲဆိုရင်ပို့သူမအာတိုင်းနာကုမင်းတို့ကအခုပေးမဲ့အရာတွေအားလုံးကိုမင်းတို့လက်ခံကြဘေကုဝတ်တင်အဲ့ဒါကိုဆွဲဆွဲမြဲမြဲကင်ကြတောရကျမ်းကိုပြောတယ်တောရကျမ်းထဲမှာပါတဲ့အဆုံးအမတွေကိုကျွန်တော်တို့တွေတေးတပါတတ်တဆုံးအဲ့ဒီအဆုံးအမတွေအတိုင်းလိုက်နာကြပါမယ်လို့ပြောဝတ်စမာဥမင်းတို့တေးချာဂယုတစိုက်နားထောင်ကြလို့အလာရှင်မတ်တခင်ကအဲ့ဒီပုံကိုယ်တွေရဲ့အပေါ်မှာတောင်းကိုမိုးပြီးတော့ဟာရီလိုဂရီယူတော့တဲ့ဒီပုံကိုယ်တွေကဘာပြန်ပြောတယ်လဲဆိုရင်ကောလူပြန်ပြောကြစမိအနာကျွန်တော်တို့တွေနားထောင်ကြပါလေနားထောင်ရုံနဲ့မကဘူးရှေ့မှာနားထောင်တာကတော့ကောင်းမြတ်တဲ့ကိစ္စပဲကျွန်တော်တို့ကြားကြပါတယ်ကျွန်တော်တို့နားထောင်ကြပါတယ်ဘဇက်ကပြောတာကကျွန်တော်တို့နားထောင်ကြပါတယ်ဝါဆိုင်နာကျွန်တော်တို့ငင်းလဲငင်းဆန်ကြပါတယ်စကားနှမျိုးပြောကျွန်တော်တို့နားထောင်ကြပါတယ်လို့လည်းပြောတယ်ဆက်တိုက်ပါပြောလဲဆိုရင်ဝါဆိုင်နာကျွန်တော်တို့ငင်းပါတယ်အဲ့တော့တောင်ကြီးကိုဥကောင်းပေါ်မှာမိုးပြီးတော့ဂရိယူးနေတဲ့အချိန်မှာတောင်ဝါဆွေးနာလို့ပြန်ပြောတယ်ဆိုတော့ဒီနေရာမှာတပ်စီပညာရှင်တွေနှမျိုးပြောနေကြတယ်ဝါဆွေးနာဆိုတာဗဇက်ကတော့ကျွန်တော်တို့နားထောင်ကြပါတယ်လို့ပြောပြီးတော့ဝါဆွေးနာကနှလုံးသားတွေကနေပြီးတော့နှလုံးသားတွေကဗဇက်ကအတမထွက်အောင်နှလုံးသားတွေကဘာပြောလဲဆိုဝါဆွေးနာကျွန်တော်တို့တွေမြင့်ဆန်ကြပါတယ်အာဝူဇူဘီလာအဲ့ဒီလိုပြောတယ်حضرت مولانا شاہ عبد العزیز دہلوی رحمۃ اللہ علیہ کا با امی شی لے سو وا سوینا سورا نوک کا نی بھی جنوں رو نا ٹھاؤں جا با رے لو پیو تے کے تو بے وا سوینا نوک کا نی بے جنوں رو نین سان جا با رے لو لے پیو دا پیو جا دا اڑو دی ٹاؤں جی تورو گاؤں ماں مو ٹھا با لیے نے اڑی چھی ماں کو مچوک جا ہو لا ဒီအချိန်မှာကျွန်တော်တို့ငင်းဆန်ပါတယ်လို့ပြောရင်အလာရှင်မတ်တခင်ကသူတို့ရဲ့ဥကောင်းပေါ်မှာရှိနေတဲ့မိုးထားတဲ့တောင်နဲ့ဖိပြီးစီးစီးမြက်မြက်ကြေပေါအောင်ခြေပြစ်မှာအကြောက်တရားမရှိဘူးလားဒီစကားပြောတော့ဖြာအဗ်ဒุลအဇီဇ်မုဟဒ္ဒစ်ဒေလဗီရာမတ်တุลလာလေးကဘာမိတ်ရှိလဲဆိုမိမိတပ်စီထဲမှာအဲ့အချိန်မှာလဲပဲတဲ့ယခင်တုန်းကဟဇရတ်မူဆာအလัยဆလမ်နဲ့ဟဇရတ်ဟာရုန်တို့ကအလ္လာဟ်ရှင်မြတ်တခင်သူတို့တွေကိုဗနီအစ္စရာအိလ်ကိုအရေးယူတော့မယ်လို့လှုပ်လိုက်တိုင်းလှုပ်လိုက်တိုင်းဒီနဗီတမန်တော်မြတ်ကြီးနှစ်ပါးကအမြဲတမ်းအလ္လာဟ်ထံတော်ဘာကနေအတနာခံဝ
โอ้ล่ะไม่หลบป่ะเนดีမျိုးတွေကိုဒီကျွန်တော်တို့ရဲ့လူမျိုးတွေကိုပြန်ပြီးတနာတော်မူပါဒီတစ်ခေါက်တော့ခွင်းလွတ်တော်မူပါလို့အမြဲတမ်းအတနာခံလေးရှိတော့တို့ဒီနဘာနဗီတမန်တော်မြတ်ကြီးနဘာကတို့ကိုပြန်ပြီးအတနာခံပေးမှာပဲဆိုတဲ့အသိနဲ့တကယ်တော့အလားရှင်မတ်တခင်တို့ကိုတီတောင်ကြီးမိုးထားတာပဲရှိတယ်လက်တွေအပြင်စီးစီးညက်ညက်ခြေမာတော့မဟုတ်လေဘူးဆိုတဲ့အသိနဲ့ဝါဆိုင်တာကျွန်တော်တို့တွေညှင်းဆန်ပါတယ်လို့ပြောရတဲ့တတ်သိရှိခဲ့ကြတာဒါပေမဲ့ဟိုးစူရာအန်ဖာလ်မှာစူရာအန်အာမ်မှာဘာလာထားလဲဆိုရင်ဝအစ်နတက်ကနလ်ဂျဘလဖောကဟုမ်ကအန်နဟူဇူလတုအော်ကမာကာလတအလာဝအစ်နတက်ကနလ်ဂျဘလဘာမရှိလားဆိုရင်ငါအရှင်မြတ်ကတဲ့သူတို့တွေရဲ့ဥကောင်းပေါ်မှာကအန်နောဇူလတုဝါတွန်သူတို့ရဲ့ဥကောင်းပေါ်မှာဒီတောင်ကြီးကိုချထားလိုက်တဲ့အခါမိုးထားလိုက်တဲ့အခါကျအခုပဲတောင်ကြီးကအမိုးပေါ်မှာအပေါ်မှာရောက်နေတော့တိတ်မကြခင်ကောင်းပေါ်ပြုတ်ကြတော့မယ်ဆိုတဲ့အတိနဲ့သူတို့တွေပြန်ပြီးတော့လက်ခံလိုက်ကြဝါအဆွေနာသူတို့ဇဂရအတိုင်းမကျင့်သုံးမဲနဲ့ယာယီလက်ခံတိတ်မကြသောတနေ့မှာပြန်ပြီးကအန်နောဇူလတုဝါဟီဒအပေါ်ကအမိုးပေါ်မှာရှိနေတော့လက်ခံလိုက်ကြတယ်သိမကြတော့တနေ့မှာပြန်ပြီးငင်းဆန်ကြပြန်ရောငင်းဆန်တာကဘယ်လိုဘလောက်ဒီငင်းဆန်တယ်ဆိုတက်တက်စင်အလာရှင်ဘတ်တခင်ကိုဖန်ဆင်းခြင်းအပြင်းနဲ့ငင်းပြီးတော့မှအင်တမအကလ်မရှိတဲ့အတိညာမဲ့တဲ့နွားတကောင်ကိုတဲ့အတိညာမဲ့တဲ့နွားတကောင်ကိုဖျားအပြင်းနဲ့တင်ပြောင်းအဲ့ဒါကိုရှေ့အာယတ်မှာဝုရှရီဘူဖီကူလူဘီဟမ်လ်အိဂျလာဘီကုဖရီဟမ်အလ္လာဟ်ကိုညင်းတာကလည်းဘလို့ညင်းလဲဆိုပြောင်ပြောင်တင်းတင်းခါဝေကိုးကွယ်တိုက်တဲ့အရှင်ကိုလွတ်ပြီးမှအတိညာမဲ့တဲ့နွားအတိညာမဲ့တဲ့နွားကိုဖရာအပြင်းနဲ့တင်မြောက်ယုံနေမကသေးဘူးသူတို့ရဲ့နှလုံးသားတွေထဲမှာတဲ့နွားရဲ့အချစ်ကိုသူတို့တွေနှလုံးသားတွေထဲမှာရှိပြီးတော့နေတယ်။နွားရဲ့အချစ်ရှိသွားတယ်။ဒါကြောင့်ဒီနေရာမှာဟဇရတ်အလ္လာမာအစ်ဘနကသီရာမတ်တူလာလေးကဟဇရတ်အဘူဒရဒါရဒီအလ္လာဟ်တအလွန်ကရီဝါယတ်ကိုဆင့်ပြန်တယ်။ قال النبي صلى الله عليه وسلم حبك شيء يعمي ويسم လူတယောက်ကတဲ့အရာဝတ္ထုတစ်ခုကိုချစ်သွားပြီဆိုလို့ရှိရင်အဲ့ဒီချစ်သွားတဲ့အရာကအဲ့ဒီပုံကိုယ်ရဲ့မျက်စိကိုကန်းစေတယ်နာကိုပင်းစီသူတကူကိုချစ်သွားပြီနဲ့နဲ့ဆိုင်ဆိုင်ကြီးနစ်နစ်ကာကာကြီးချစ်သွားပြီတဲ့နောက်ပိုင်းမှာဘာမှမမြင်တော့မျက်စိလည်းကန်းသွားတယ်ဘာမှမကြတော့ဘူးဘသူပါပြောနေလဲမကြဘူးပင်းသွားတတ်တယ်တတ်တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝဆလမ်ရဲ့ဒါမိန့်ခွန်းတော်ပဲအဲ့တော့ဒီပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာနွားရဲ့အချစ်ရှိသွားတဲ့အခါကျတော့မိုးမမြင်လေးမမြင်ဒီအတိညာမဲ့တဲ့နွားကိုပေးရင်သူတို့ကဖျားအပြစ်နဲ့တင်မြောက်ပြီးကိုးကွယ်ခဲ့ကြတယ်တဲ့အင်တန်ကြီးမားတဲ့အပြစ်ကိုကျူးလွန်ခဲ့ကြအဲ့လိုရှေ့မှာအလာရှိမတ်တခင်ကတမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဝဆလမ်ကိုမေးခိုင်းတယ်ကုလ်အတိမေးလိုက်သမားဒီဘနီအစ္စရာအီလ်ကိုဘိစမာယအမရူကွမ်ယုမဘိစမာယအမရူကွမ်ဘီဟီအီမာနူကွမ်မင်းတို့တွေအီမန်တက်ဖို့ယုံကြည်တယ်လို့လည်းပြောခဲ့ကြသေးတယ်မင်းတို့ရဲ့အလ္လာဟ်ပေါ်မှာအီမန်တက်ဖို့ယုံကြည်ခြင်းကဘယ်လိုများအီမန်တက်ဖို့ယုံကြည်ခြင်းမျိုးလဲအင်တမတ်ကြီးမာတဲ့ကိစ္စကြီးတစ်ခုကိုညင်းနေပြီအလ္လာဟ်ကိုညင်းသွားပြီအလ္လာဟ်ရှင်ဘက်တခင်ကိုခါဝိတ်ကိုးကွယ်တိုက်တဲ့အရှင်ရယ်လို့လက်မခံတော့နောက်တစ်ခုကတမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဝဆလမ်ဆိုတာဟဇရတ်အလ္လာမာအစ်ဘနကသီရာမတ်တူလာလေးကဘာမရှိလဲဆိုလို့ရှိရင်ဝဟာဒါအကဘရုဇနူဘီကွမ်မင်းတို့ရဲ့အကြီးအကျယ်ဆုံးအပြစ်ကားတဲ့တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝဆလမ်နဗီတမန်တော်ယုတ်ကြီးတံပြတမန်တော်ယုတ်ကြီးအဲ့ဒီတမန်တော်နဲ့ပတ်သက်ပြီးတောရာကျမ်းထဲမှာအတိအလင်းပါပြီးသားအဲ့ဒီတမန်တော်မြတ်ကြီးကိုညင်းတာအင်တာအကြီးအကျယ်ဆုံးသောအပြစ်ပဲဝါရှဒ်ဒุลအမရ်အလัยကွမ်အစ်ကဖာတုမ်بخاتم الرسل وسيد الانبياء والمرسلين صلى الله عليه وسلم تمام نبی اکی صلی اللہ علیہ وسلم یہ نو سوں نبی پھٹا کو نینہ اچی کے زوندو اپیت
အကြည့်တဲ့သဘောဖြစ်အဲ့ဒါအဲ့ဒီငင်းချင်းတွေကိုဒီငင်းချင်းကြီးတစ်ခုကိုမင်းတို့ရဲ့အီမာန်မင်းတို့ဖန်တီးထားတဲ့အီမာန်အစ်စ်မဟုတ်တဲ့အီမာန်အတုဖြစ်တဲ့အီမာန်ကဒါတွေကိုစေခိုင်းနေပါသလားမင်းတို့အီမာန်ကဘယ်လိုအီမာန်မျိုးလဲလို့အိုးတမန်တော်တဲ့အသင်မေးလိုက်ဆောင်ဒီရနောက်ပိုင်းမှာဆက်ပြီးဘုရားရှင်မတ်တခင်ကဒီပုံကိုယ်တွေကိုပြန်မေးခိုင်းပုလ်အင်ကာနတ်လကုမဒါရုလ်အာခီရတ်အင်ဒလ္လာဟီခါလစ်စတမ်မင်ဒူနင်နာစ်ဖတမန်နဝလ်မောတ်အင်ကွန်တုမ်ဆာဒီကီဘနီအစ္စရာအီလူမျိုးတွေဘလောက်မာနကြီးတယ်လဲဆိုသူတို့ရဲ့အယူအဆကကုရ်အန်ကျမ်းမြတ်ရဲ့တနည်းအားမှာအလ္လာဟ်ရှင်မတ်တခင်ကသူတို့ရဲ့ဇကားကိုပြန်ပြောင်းမိန့်ကြားထားတယ်။ဝကောလတ်တယ်ယဟူဒုဝန်နဆာရာနဟ်နုအဘနာအူလ္လာဟီဝအဟစ်ဘာဥ။ဘနီအစ္စရာအီလ်လူမျိုးတွေနဲ့ဒီနဆာရာခရိယာလူမျိုးတွေဟာဘလို့ကြွေးကြော်ကြတယ်ဆိုငါတို့ဟာတဲ့အလ္လာဟ်ရဲ့တားတွေဖြစ်တယ်။နဟ်နုအဘနာအူလ္လာငါတို့တွေနစရာနီတွေကောယဟူဒီတွေကောသူဟာအလ္လာဟ်ရဲ့သားတွေပဲ။ဝါဟစ်ဘာဟူအလ္လာဟ်ရဲ့မိတ်ဆွေတွေတဲ့။အလ္လာဟ်ရဲ့သားတွေဆိုတော့အလ္လာဟ်ရှင်မတ်တခင်ကမိမိသားတော်တွေကိုအဇပ်ပြစ်တာခတ်ပါမလား။အဲ့တော့သူဟာအလ္လာဟ်ရဲ့သားတွေဆိုတော့အာခီရတ်မှာရမယ်၊ဂျန္နတ်မှာရမယ်၊ဒုက္ခဘုံတွေအားလုံးဒုက္ခတရားတွေအားလုံးတို့ရမှာ။ဘယ်သူမှမရဘူး။သူတို့ရဲ့အယူဆ၊သူတို့ရဲ့အယုံကြည်ကတို့ကလွဲရင်ဘယ်သူမှမရဘူးတို့ပဲရမှာတို့ပဲစံစားမယ်တို့ပဲခံစားမယ်လို့ဗနီအစ္စရာအီလ်ကကြေးကြော်နေတဲ့အခါကျတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကိုအလ္လာဟ်ရှင်မတ်တခင်ကမေးခိုင်းတယ်သူတို့တွေကဒီလိုပြောနေပြီဂျန္နတ်မှာရှိတဲ့နေမတ်စည်းစိမ်တွေအားလုံးယဟူဒီတွေနဲ့နဆရာနီတွေပဲခံစားမယ်ဆိုတော့အတင်သူတို့ကိုမေးလိုက်သမားတဲ့إن كانت لكم الدار الآخرة عند الله خالصة من دون الناس ဒီပြည်လူတွေမရဘူးအဲ့ဒီနေမတ်တော်တွေမင်းတို့ပဲရမယ်ဆိုလို့ရှိရင်တဲ့ဒီနေမတ်တွေကလောကမှာမရနိုင်ဘူးဂျန္နတ်ရဲ့နေမတ်ဂျန္နတ်ရဲ့စီးစိမ်တွေဂျန္နတ်ဒုက္ခဘုံမှာရရှိတဲ့ရရှိမဲ့ဒုက္ခတရားတွေအားလုံးဒီလောကမှာမရနိုင်ဘူးလူတစ်ယောက်ကမသေးမချင်းဂျန္နတ်ရဲ့ဒုက္ခဘုံမရောက်နိုင်ဘူးဂျန္နတီဖြစ်လင့်ကစားဂျန္နတ်ကိုရမယ်ပုဂ္ဂိုလ်ဖြစ်လင့်ကစားလောကကြီးမှာရင်ဂျန္နတ်ရဲ့ရတာအာယုန်နဲ့အလကပေးပါမမဟုတ်တာဟူကညာပြိုတွေအစရှိတဲ့နေမတ်တော်တွေဒီနိုင်ဒီလောကမှာပေးပါမဟုတ်ဘူးဘာဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တေခြင်းတရားဒီဟူသောတရားကိုကြော်ပြရအောင်တေခြင်းတရားကိုမြည်စာပြီးမှတေပြီးမှအာခိရတ်ကိုရောက်မှဂျန္နတ်ရဲ့ဒုက္ခတရားတွေသူရမယ်။ဘာသူဖြစ်ဖြစ်ဒီလောကကြီးမှာဂျန္နတ်ရမယ်ဆိုတာမဟုတ်ဘူး။လောကကြီးမှာဂျန္နတ်ရဲ့စီးစိမ်ဂျန္နတ်ရဲ့အဥ္စာဂျန္နတ်ရဲ့နေမတ်တွေဒီလောကမှာမရနိုင်ဘူး။ရဖို့ဘာလို့လဲဆိုသူတေပေးရ။အဲ့တော့အလားရှင်မတ်တခင်ကတမန်တော်မြတ်ကြီးကိုမိတ်ခိုင်းတယ်။အသင်မေးလိုက်စမ်းပါမင်းတို့တွေကကြွေးကြော်နေတာကယဟူဒီတွေကြွေးကြော်နေတာကဂျန္နတ်ဒုက္ခဘုံမှာရမယ်စီးစိမ်တွေအားလုံးတို့ပဲထိုက်တက်တယ်တို့ပဲစံစားရမှာဒီပြည်လူတွေမရဘူးဆိုတော့ဒီပုဂ္ဂိုလ်တွေကိုအတင်မေးလိုက်စမ်းပါတဲ့ကောင်းပြီမင်းတို့တွေရဲ့အပြောအယမင်းတို့တွေရဲ့အတွေးခေါ်တွေအယမင်းတို့တွေရဲ့ယုံကြည်ချက်တွေအယဂျန္နတ်ဒုက္ခဘုံရဲ့စီးစိမ်တွေမင်းတို့ပဲရမယ်ဆိုရင်မင်းတို့တေဖို့တမန္နာလုပ်လိုက်စမ်းပါတေဖို့မင်းတို့မျောကိုးလိုက်စမ်းပါအလတ်ထံတော်ဘာမှမင်းတို့အိုးလားတေပရစီလို့ပြောလိုက်စမ်းပါတေပရစီလို့ပြောလိုက်ရင်မင်းတို့တွေတေကြမယ်တေပြီးတာနဲ့မင်းတို့ပြောနေတဲ့ဂျန္နတ်ဒုက္ခဘုံမှာရမယ်ခံစားရမယ်ဆန်းစားရမယ်နေမစည်းစိမ်တွေအားလုံးမင်းတို့ဆန်းစားကြဖို့အမှန်တော့ဒါမူဘဟလာလုပ်လိုက်မွတ်စလင်တွေကမကြွေးကြော်ဘူးငါတို့တော်ပါတယ်ငါတို့ထိုက်တန်ပါတယ်မွတ်စလင်တွေမကြွေးကြော်ငါတို့သာလင်ဂျန္နတ်ကိုဝင်ရမယ့်ပုံကိုယ်တွေပါလို့မွတ်စလင်တွေမကြွေးကြော်ဘူးကြွေးကြော်နေတာကယဟူဒီကကြွေးကြော်တဲ့အခါကျအိုးကိုတော်တဲ့အတင်သူတို့ကိုချဲလင်းခေါ်လိုက်စမ်းပါသူတို့ကိုစိန်ခေါ်လိုက်စမ်းပါလာစမ်းမင်းတို့တွေဂျန္နတ်မှာရမယ့်စီးစိမ်တွေမင်းတို့သာလင်ခံစားရမယ်ဆန်စားရမယ်ဆိုရင်
မင်းတို့ငါတို့တေဘရသေးလို့အလ္လာဟ်စီကနေဒူအာတောင်းတာတေဘရသေးလို့အလ္လာဟ်စီကဒူအာတောင်းလိုက်တာ ਨੇ ဒီမှာဟဇရတ်အလ္လာမာအစ်ဘနကသီရာမတ်တူလာလေကရီဝါယက်တီအများကြီးယူလာကမန်နမြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကအမိရှိတဲ့အဲ့ဒီနေ့ကကမန်နမြတ်ကသူတို့ကိုခိုင်းတယ်မင်းတို့တွေဂျန်နတ်မှာရမယ်ဒုက္ခကတရားတွေမင်းတို့သားတွေစံစားတတ်တဲ့လူတွေဆိုရင်တေဖို့အလ္လာဟ်ထံကဒူအာတောင်းလိုက်စမ်းမှာမျောကိုးလိုက်စမ်းမှာမျောကိုးလိုက်တာနဲ့တမန်တော်မြတ်ကမိတ်ရှိတယ်ဒီပုံကိုယ်တွေသသွေးမျိုးချရင်လည်းသိတယ်မိမိသသွေးကိုမျိုးချလိုက်တာနဲ့သိပါရေတောင်းလိုက်လို့ရှိရင်ဒီတည်းမှာရေတီးပြီးသေသွားမှာတယောက်မှအဲ့ဒီနေရာသားလေးမျောကိုးလိုက်မယ်ကျွန်တော်တို့သေပြရစီလို့ပြောလိုက်မယ်တို့ရှိရင်တဲ့ဒီကနေ့ကဘာပေါ်မှာယဟူဒီတယောက်မှကြာမှာမဟုတ်လို့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကမိတ်ဒါပေမဲ့ဒီပုဂ္ဂိုလ်တွေကလူဆိုးတွေသူတို့ပြောတဲ့စကားကအမှန်တရားမှမဟုတ်တော့သူတို့တွေမတည်ရဲကြမမျောကိုးရဲဘူးမျောကိုးတာနဲ့ချက်ချင်းတည်မယ်ဆိုတာသိမျောလိုက်မျောကိုးလိုက်တာနဲ့အလတ်စီကတောင်းလိုက်တာနဲ့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝဆလမ်ပြောသလိုစိန်ခေါ်သလိုသူတို့တွေအလတ်စီကတောင်းလိုက်တာနဲ့ချက်ချင်းလက်ငယ်အဲ့ဒီနေ့မှပဲတည်မှာတယောက်မကြံတည်မယ်ဆိုတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့မုအ်ဂျီဇာကိုသိတမန်တော်မြတ်စကားတွေအင်တန်မှန်တယ်ဆိုတာသိတယ်တို့တွေတမန်တော်မြတ်ပြောသလိုမျောကိုးလိုက်ရင်တို့ဒီကနေ့အားလုံးတယောက်မကြံတေးကုန်မယ်ဆိုတဲ့အသည့်တို့မှရှိတယ်ဒါကြောင့်တယောက်မှမတည်ရဲကြတဲ့အခါကျတော့ဘာပြောလဲဆိုရင်အတင်ပြောလိုက်သမှာတဲ့အင်ကာနတ်လကုမုဒ်ဒါရ်အာခီရာအင်ဒလ္လာဟီခါလစ်ဆာတမ်မင်ဒူနီနာစ်အာခိရတ်မှာရမယ်စီးစိမ်တွေအားလုံးအလတ်စီမှာရမယ်စီးစိမ်တွေအားလုံးတခြားလူတွေမရဘူးမင်းတို့ပဲရမယ်ဆိုရင်ဖတ်တမန်နဝလ်မောက်မင်းတို့တည်ခြင်းတရားကိုမျောကိုးလိုက်သမှာအင်ကွန်တုံဆာဒီကင်မင်းတို့ရဲ့အပြောမှန်မယ်ဆိုလို့ရှိရှင်မှာအလာရှင်မတည်ခင်အမေရှိတယ်ဝလန်ယတမန်နာဟူအဘဒံဘီမာကတ်ဒမတ်အိုက်ဒီဟ်ဝလ္လာဟူအလီမွန်ဘီဇ်ဇာလီမင်းလုံးဝလုံးဝဒီလူတွေတည်ခြင်းတရားကိုဘယ်တော့မှမျောကိုးရဲကြမှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုဘိဘကတ်တမတ်အိုက်တီယံသူတို့အပြစ်တွေအများကြီးကျူးလွန်တာ။အပြစ်ကျူးလွန်ထားတဲ့ထဲမှာနှစ်ခုကတော့အကြီးကြီးနွားကိုဖျားလုပ်တယ်။ကမန်နမြတ်ဆလ္လာလာဟူအလัยဟိဝဆလမ်နောက်ဆုံးနဗီဖြစ်ပါတယ်ဆိုတဲ့အကြောင်းတောရာကျမ်းရဲ့ပါရဲ့တန်းနဲ့ညင်းတယ်။အဲ့တော့သူတို့တောရာကိုလက်မခံတဲ့လူတွေပဲ။ကာဖီလေးပဲဆိုတော့ဒီအသည့်တို့မှရှိတော့တို့တွေဘယ်တော့မှတည်ဖို့မျောကိုးရဲမှာမဟုတ်ဘူးစူတောင်းရဲမှာပေါ့ဟဇရတ်မောလနာအီဒရီဆာဘ်ကန်ဒလဗီရဟမတ်တူလာအလัยကဒီနေရာမှာမာရီဖူလ်ကုရ်အန်ကျမ်းထဲမှာမာရီဖူလ်ကုရ်အန်နှမျိုးရှိတယ်ဟဇရတ်မုဖ်တီရှဖီဆာဘ်ရဟမတ်တူလာအလัยမာရီဖူလ်ကုရ်အန်ရိုးရိုးတာမန်ပုံကိုယ်တွေလေ့လာဖို့ကတော့မာရီဖူလ်ကုရ်အန်မုဖ်တီရှဖီဆာဘ်ရဟမတ်တူလာအလัยတန်ကောင်းအာလင်ပညာရှင်တွေအတွက်ကတော့မာရီဖူလ်ကုရ်အန်မောလနာအီဒရီဆာဘ်ကန်ဒလဗီဟာအင်ဒါကောင်းမောလနာအီဒရီဆာဘ်ကန်ဒလဗီရာမတ်တူလာလေးကဒီနေရာမှာကိစ္စနှစ်ခုကိုရေးပြထားတယ်။တယောက်နဲ့တယောက်အချင်းများပြီးမင်းမှန်တယ်ငါမှန်တယ်ဆိုတဲ့အချင်းများရင်လောကကြီးမှာပဲမွနာဇရာဆိုတာရှိတယ်မွနာဇရာလောက်ပါတယ်။ဘုန်းအရင်တုန်းကတော့ကျွန်တော်မဇိုင်လုံစာရန်ပူရ်မှာကျောင်းသားတွေကိုတရားဟောလေ့ကျင့်ပေးတဲ့အစဉ်လာမရှိဘူး။ဘာလို့ပေးတဲ့အစဉ်လာရှိတော့ဆိုမွနာဇရာတစ်ဖက်နဲ့တစ်ဖက်ဇကရီလူပြီးတော့မှအထောက်ထားတွေနဲ့မင်းမှန်တယ်ငါမှန်တယ်ဆိုတာကိုတိုက်ပွဲဝင်ရတဲ့အစဉ်လာရှိတယ်။ဇာတသင်းနေ့တိုင်းမှာဇာတသင်းနေ့ညတိုင်းမှာမွနာဇရာလုပ်ရတယ်။တစ်ဖက်ကဘီဒအတ်ကျူးလွန်တဲ့ပုံကိုယ်တွေနောက်တစ်ဖက်ကဆွန်နတ်ကိုလိုက်စားတဲ့ပုံကိုယ်တွေတယောက်နဲ့တယောက်အထောက်ထားတွေနဲ့ပြဗေဒာတီကသူ့အထောက်ထားတွေယူပြငါတို့မှန်တယ်တပတ်ကဆွန်နတ်ကိုလိုက်စားတဲ့ပုံကိုယ်တွေကတို့ကမှန်တယ်အဲအဲ့ဒီလိုမွန်နာဇရာလုတ်ပြီးမှဇကရီလူရတယ်ဘသူမှန်တယ်ဘသူမှားတယ်ဆိုတာကိုအထောက်ထားတွေနဲ့ပြတယ်အဲ့ဒါကိုမွန်နာဇရာလို့ခေါ်တယ်ကျွန်တော်တို့ရဲ့အကြီးအကဲတွေထဲမှာဟဇရတ်မောလနာကာစင်နောင်နတဝီရာမတ်တူလာလိုက်ဟာမွန်နာဇရာမှာအင်တန်ကြီးကျယ်တယ်မူလာဇရာမှာအထွတ်ထိပ်ပုံကိုပဲအထွတ်ထိပ်ပါရှိတဲ့ပုံကိုမူလာဇရာလောက်ပြီးမှခြေရပုံကိုတောင်းပန်သွားရအောင်လက်မှန်ချသွားအောင်မိမိရှုံးပါတယ်ဆိုတာကိုဝန်ခံသွားအောင်အထောက်အထားတွေနဲ့ပြအဲ့ဒါမူလာဇရာ
ဘုနာစရာလောက်ရတယ်အခုလည်းပဲဟိုအင်တာနက်မှာအင်တာနက်ထဲမှာဘာတွေပါနေလဲဆိုတော့ဟိုအခုစာအုပ်တော့ထွက်နေတာတွေ့ကြမှာဆယ်လ်ဖီဆယ်လ်ဖီစာအုပ်တော့ထွက်နေတော်တော်များများနေရာယူနေတယ်ဒီစာအုပ်ကဘယ်လဲထွက်တဲ့စာအုပ်ပဲဆယ်လ်ဖီဆယ်လ်ဖီနဲ့ဟန်ဖီဘုနာစရာအင်တာနက်မှာလာတဲ့ဒီကိစ္စတွေသူကလည်းအထောက်ထားတွေပြတယ်ဆယ်လ်ဖီကလည်းဒီဘက်ကလည်းဟန်ဖီယာလည်းအထောက်ထားတွေပြတယ်။အဲအင်တာနက်မှာအင်တာနက်ထဲမှာဒီတယောက်နဲ့တယောက်မွနာဇရာတွေလုပ်ပြီးတခါလေဟန်ဖီအာတာသွားတာရှိတယ်တခါလေဒီဘက်ကဆယ်ဖီအာတာနေတာရှိတယ်မွနာဇရာလုပ်တဲ့နေရာမှာဘသူကတော်တယ်လဲတော်တယ်လို့များသောအားဖြင့်တော့ဟန်ဖီကိုမနိုင်ဘူး။ဟန်ဖီကိုဆယ်ဖီမနိုင်ဘူး။ဆယ်ဖီအမြဲတမ်းရှုံနေနေတာ အဲ့တော့ဟဇရတ်ခါနီရာမတ်တူလာလေကတော့အမိတ်ရှိတယ်ဒီခေတ်ကြီးမှာတဲ့မွန်နာဇရာလှုပ်ဖို့မလွယ်တော့မွန်နာဇရာလှုပ်တယ်ဆိုတာကတစ်ဖက်ကလူကကြံတစ်ဖက်ကမိမိရဲ့မူကာဘီလ်မိမိရဲ့စမ်းကျင်ဘက်ပုံကိုကအထောက်ထားတွေပြလို့ရှိရင်အဲ့အထောက်ထားတွေမှန်တယ်ဆိုရင်လက်နဲ့ချတောင်းပါအမားဝင်ကြဟုတ်အရင်တော့အဲ့လိုဝင်ခံခဲ့တဲ့အစဉ်လာတွေရှိတယ်ဒီခေတ်မှာတော့ကိုယ်နိုင်ရေးပဲဘယ်လိုဖြစ်ဖြစ်ရှေ့ကလူမှန်းနေလည်းပဲမှန်လက်မကောင်းဒီခေတ်ကြီးမှာတော့မိမိစကားအမှန်ပဲအဲ့တော့အဇရာဟဇရတ်ခါနီရာမတူလာလိုက်ကအမိတ်ရှိတယ်ဒီခေတ်ကြီးမှာမွန်နာဇရာမလုပ်ရတော့မွန်နာဇရာဆိုလို့ကျွန်တော်ကိစ္စလေးတခုသွားဘဟုတုတ္တကျွန်တော်1984 85 86 89မှာပါကစ္စတန်နိုင်ငံမှာရှိပါကစ္စတန်နိုင်ငံမှာလည်းပဲအမျိုးသမီးတွေကခေပညာတတ်တော်ပေါ်တယ်ဘယ်မှာသွားပြီးတော့ပညာတွေသင်လာဆိုအင်္ဂလာမှာသင်လာအင်္ဂလာမှာပညာသင်လာတာသပင်ကအတူကုတ်ဝဲဒါလို့အများကသပင်အတူထားမယ်နှခမ်းနီပါနီနဲ့မိတ်ကပ်နဲ့လိုင်နာနဲ့ဒါခင်မိတဲ့ပုံစံနေပေါ့နော်ခင်မိတဲ့တရားနဲ့အဲ့ဒီအမျိုးသမီးတွေပါကစ္စတန်မှာအများကြီးရှိတယ်အဲ့တမျိုးအမျိုးသမီးမျိုးတွေအဲ့တော့အဲ့ဒီယူရိုပါပညာသင်ပြီးပြန်လာတဲ့အခါကျတော့ဒီမှာကျွန်တော်တို့ရဲ့ဖေကာနဲ့ဟဒီစ်တော်တွေမှာမစ်အလာတစ်ခုရှိမစ်အလာကဘာလဲဆိုရင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ဟဒီစ်တော်မှာရှိတယ်အမျိုးသားတစ်ယောက်ကိုအမျိုးသားတစ်ယောက်ကမိမာပြီးတက်လိုက်မိတယ်ဥပမာထားပါတော့ဒီကနေ့တင်းနဲ့ပြစ်တာကဒရေကိုတားကောင်ကိုပြစ်တာပုတ်တော်လိုက်နေရင်လည်းဒါမှလူသွားမှအဲ့ဒါကတ်လေခတ်သွားလို့ခေါ်တယ်အဲ့ဒီမာပြီးတတ်တဲ့အတက်ချင်းမျိုးကိုကတ်လေခတ်တာမာပြီးတတ်တာမာပြီးတတ်ပြီဆိုလို့ရှိရင်တေစားတေစေခြင်းမရှိဘူးယော်ရတယ်ဒါပဲကိစ္စမရှိဘူးကိစ္စဆိုတာအတေစားတေတာတယောက်ကိုရည်ရွယ်ပြီးတတ်လို့ရှိရင်တော့ပြန်ပြီးသူ့ကိုပြန်တတ်အဲ့ဒါကိစ္စလို့ခေါ်တယ်ဟတ်ဒီကိစ္စနောက်တစ်ခုကဟတ်ကေဒီယတ်ဆိုတာဘာကိုခေါ်လဲဆိုရင်ဒီဝေပြီးတတ်တာမဟုတ်ပွဲမေးမာပြီးတော့ဒီဘဝကနေအောက်ကိုဂဲလုံးတစ်ချုံပြစ်ချလိုက်တယ်အိမ်ကနေမကြည့်ပဲနဲ့အောက်မှာလူရှိမှမသိဘူးဂဲလုံးတစ်လုံးပြစ်ချလိုက်တယ်အောက်မှာလူကပြတ်သွားတယ်ခေါင်းပေါ်တက်တယ်ငယ်တိတ်ပေါ်ကျတယ်သိတယ်ဒီဝေပြီးတတ်တာမှမဟုတ်တာဂဲလုံးတစ်လုံးပြစ်ချလိုက်ပြီးမတော်တဆသေသွားတာအဲ့ဒါကတ်တဲ့ခတ်သွားလို့ခေါ်တယ်မာတတ်အဲ့ဒါကျတော့ပတ်ဆံယောရတယ်ပတ်ဆံဘလောက်ယောရလဲဆိုရင်အမျိုးသားကိုတတ်လို့ရှိရင်ကလောက်အကောင်တရားရဲ့တံပိုးပေးရောရတည်သွားတဲ့ပုံကိုရဲ့ကြံရစ်သူမိသားစုကိုကလောက်အကောင်တရားလုံးရဲ့တံပိုးပေးအဲ့ဒါဒီရက်ဟဒီစ်ဆော်မှာရှိအမျိုးသမီးကိုတတ်ရင်ရောအမျိုးသမီးကိုတတ်ရင်ကျတော့ကလောက်အကောင်90ရဲ့တံပိုးပေး